ျွန်တော်တို့ရဲ့အဓိကထောက်ပေါ်ကတော့မင်းအောင်လိုက်ပဲခင်ဗျ။ရလာတဲ့လက်နက်ခဲယံတွေတင်းစီရမိတဲ့လက်နက်ခဲယံတွေကိုကျွန်တော်တို့ကအရင်ပြူပြီးနောက်ထပ်စစ်စင်ရေးတွေထပ်ပေါ်တယ်။နောက်ထပ်စခန်းတွေကိုသိမ်းတယ်။အဲစခန်းကရတဲ့လက်နက်ခဲယံကိုအရင်ပြူပြီးနောက်ထပ်ကျွန်တော်တို့ဒီစခန်းတွေထဲမှာကပဲမြို့တွေပါသိမ်းတယ်။အဲ့တော့ဟိုကျွန်တော်ပြောချင်တာကတော့ဗာလဲဆိုတော့ဟိုတကယ်တိုက်ရင်ကျွန်တော်တို့တကယ်ရတယ်မင်းအောင်လိုက်ရလဲတကယ်လူပါတယ်ခင်ဗျာဇွန်လ25ရက်နေ့ကစတဲ့ဒီတစ်တုံညာနှစ်ခုစစ်စင်ဒုတိယလိုင်းရဆိုလို့ရှိရင်ပေါ့နော်အဲကြောက်မဲနောင်ချူမိုးကုန်းနဲ့မရေရာမြို့နယ်တွေအဓိကထိုးစစ်ဆင်နေတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်ဟိုဒီစစ်စင်ရေးမှာဆိုလို့ရှိရင်လဲဒေါက်တာဆိုးသူရဆိုဒီစစ်မြေပြင်မှာရှိနေတာဟိုမဟာမိတ် TNL ထုတ်ပြန်ချက်တွေအရာကျွန်တော်တို့တွေ့ရတယ်။ဟိုပထမဆုံးမေးချင်တာကတော့ဒီစစ်စင်ကာလတပတ်ကျော်အတွင်းမှာဘယ်လောက်ထိအောင်မြင်မှုရပြီလို့ပြောလို့ရမလဲခင်ဗျာ။အဲ့ဒါပထမဆုံးဟိုသိချင်ပါတယ်။အဲဟုတ်။ဒါကျွန်တော်တို့25ရက်နေ့ကနေစတယ်ပေါ့နော်။အားလုံးသိတဲ့အတိုင်းပေါ့။အဲ့တော့ဒါတိုက်ပွဲတွေကတော့ကျွန်တော်တို့ပထမ line လို့ပဲတနန်တလျားကြီးဖြစ်နေတယ်လို့ကျွန်တော်ဟိုပြောလို့ရတယ်ပေါ့နော်ပြောလို့ရတယ်အဲဒီအပေါ်ဘက်မှာဆိုရင်တော့ကျွန်တော်တို့ကြောင်မဲနောင်ချိုပေါ့နောက်ပြီးတော့မှပြင်ဝလွင်ပေါ့အဲဒီတချောမှာဖြစ်နေတယ်အဲဒီအောက်ဘက်မှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒါမိုးကုတ်အပါဝင်ပေါ့အဲမိုးကုတ်မရယာစင်ကူးပေါ့ဒီတချောလုံးကျွန်တော်တို့ဖြစ်နေတယ်ပေါ့အဲအဲ့တော့ခါကျတော့ဘယ်လောက်ထိကျွန်တော်တို့အောင်မြင်မှုရပြီလဲဆိုလို့ရှိရင်တော့အဲကျွန်တော်တို့ရီမန်းထားတဲ့ရီမန်းချက်ရဲ့ကျွန်တော်တို့50ရာခိုင်နှုန်းနဲ့အထက်ကိုတော့ဖြင့်ဒါကျွန်တော်တို့ရီမန်းချက်အာပေါင်ရောက်ပြီလို့တော့ကျွန်တော်တို့အနေနဲ့တော့ပြောလို့တော့ရတယ်ပေါ့ဒါပေမဲ့လည်းဒါကျွန်တော်တို့ဆက်လက်ပြီးစူးစမ်းရအောင်မဲ့အနေထားတွေတော့ကျွန်တော်တို့ရှိသေးတယ်အခုကလည်းကျွန်တော်တို့စစ်စင်ရေးစတာလည်းကျွန်တော်တို့တပတ်ပဲရှိသေးတာလည်းဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့တိတိကျကျကျွန်တော်တို့ကန်တီကမပြောလို့တော့နင်းတော့ခတ်နေသေးတယ်ပေါ့ဒါပေမဲ့အခုအချိန်နေအတော်တွင်းအချိန်ထိကတော့ဒါကျွန်တော်တို့အနေနဲ့ဒါရာခိုင်နှုန်း50နဲ့အထက်ကိုတော့ဖြင့်ဒါကျွန်တော်တို့ပေါင်ရောက်အောင်မြင်ပြီလို့တော့ပြောမယ်ဆိုပြောလို့ရပါတယ်ခင်ဗျာမိုးကုတ်ဆိုရင်လေဒေါက်တာဆိုးသူရဆိုရင်ဇာတိဖြစ်တယ်လေကျွန်တော်နားလဲတော့ဆိုရင်ဆိုအခုမနေ့ကတွင်နော်မိုးကုတ်မြို့ရဲ့အနောက်ဖက်ချမ်းကိုတော်လိုင်းတက်တွေထိန်းချုပ်ထားပြီလို့ကျွန်တော်တို့သိရတယ်ဆိုအဲ့ဒီအခြေအနေလေဟိုသိကြပါရခင်ဗျဒီမိုးကုတ်အပြင်အဓိကထိုးစစ်ဆင်နေတဲ့မြို့တွေပေါ့နော်ဒီမြို့တွေဘယ်လောက်အထိထိန်းချုပ်ထားနိုင်ပြီလို့ပြောလို့ရမလဲဟုတ်ကဲ့မိုးကုတ်မှာဆိုလို့ရှိရင်တော့ဒါကျွန်တော်တို့အရှေ့ပိုင်းနဲ့အနောက်ပိုင်းဆိုပြီးတော့မှနှစ်ပိုင်းရှိတယ်ပေါ့နော်အဲ့တော့အနောက်ပိုင်းကတော့ကြက်ပြင်းမြို့ပေါ့နော်မိုးကုတ်မြို့နယ်တွေကမိုးကုတ်မြို့နယ်တွေကကြက်ပြင်းမြို့ဖြစ်ပါတယ်အဲ့တော့ဒီကြက်ပြင်းမြို့ကိုတော့ဖြင့်ဒါမဟာမိတ် TNL ဦးဆောင်တဲ့ဒါတော်လိုင်းရေးပူပေါင်းအဖွဲ့တွေကနေပြီးတော့မှအပြည့်အဝထိန်းချုပ်ထားနိုင်တဲ့အနေအထားကိုကျွန်တော်တို့ရောက်ရှိခဲ့ပြီဖြစ်ပါတယ်ပြီးခဲ့တဲ့ကျွန်တော်တို့6လပိုင်း30ရက်နေ့မှာဆိုလို့ရှိရင်ဒါအပိသက်ဒါစကောင်စီရဲ့လက်ကျန်စကန်ခုံးကိုအပိသက်ရှင်းလင်းနိုင်ပြီးတော့မှဒါအခုဆိုလို့ရှိရင်ဒါမိုးကုံမြို့နယ်တွေကဒါကြက်ပြင်းမြို့ဟာဆိုလို့ရှိရင်ဒါလွမြောက်နေကြီးတစ်ခုဖြစ်နေပြီလို့တော့ကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်ပြောလို့ရပါတယ်ခင်ဗျဆိုတော့အခုစစ်စင်ရတရပတ်ကြော်အတွင်းမှာပဲအောင်မြင်မှုတချို့ဟိုမြင်တွေ့နေရပြီလေဆိုတော့မေးချင်တာအခုဒုတိယလိုင်းစစ်စင်ရီမန်းချက်ကဟိုဘာတွေဖြစ်မလဲပေါ့နော်ဥပမာအဖြစ်ဒီမန္တလေးနန်းရင်းကိုလည်းထိုးစစ်ဆင်မဲ့သတင်းတွေကပြီးခဲ့တဲ့ကျွန်တော်တို့တစ်နှစ်ကျော်လောက်တည်းကနေကြားနေရတာလေဟိုပြည်သူတွေဆိုလို့ရှိရင်လည်းဒီပြည်ဦးလွင်အထိကိုတလိုင်းပြီးတလိုင်းလာမယ်ဆိုပြီးတော့မှဟိုယုံကြည်မျှော်လင့်နေကြတာလည်းရှိတယ်အဲ့ဒီအတွက်ကောစစ်ဆင်ရေးရီမန်းချက်တွေချမှတ်ပြီးပြီလားပေါ့နော်တကယ်လို့ဒီစီမံချက်ကိုအကောင့်အထည်ပေါ်မဲ့အစီအမံတွေရောရှိနေပြီလားဆိုတာဟိုပြောနိုင်တယ်လို့ဟိုပြောပြပါအောင်ခင်ဗျာဟုတ်ကျွန်တော်တို့ဒါ1027ရဲ့ပထမ line စစ်စင်ရေးမှာဆိုလို့ရှိရင်လည်းဒါ EAO တွေမဟာမိတ်တွေရဲ့ဥဆောင်မှုနဲ့အတူပေါ့နော်အဲဒါကျွန်တော်တို့ပြည်သူ့လွတ်မြောက်နေမြေတွေကျွန်တော်တို့အများကြီးပေါ်ဆောင်ပေးနိုင်ခဲ့တယ်အဲ့တော့ဒီဒုတိယမြောက်ပေါ့နော် 1027 ရဲ့ဒုတိယ line ပေါ့နော်အပိုင်းနဲ့လို့လည်းကျွန်တော်တို့ပြောလို့ရတယ်ဒီအပိုင်းမှာဆိုလို့ရှိရင်လည်းဒါမြောက်ပိုင်းညောင်သုံးဘွဲ့ပေါ့နော်အပါအဝင်တခြားသောကျွန်တော်တို့မဟာမိတ်တွေရဲ့ဥဆောင်မှုနဲ့အတူတူဒါကျွန်တော်တို့PDF တမတော်သားတွေအများကြီးကျွန်တော်တို့ပါဝင်ပြီးတော့မှာကျွန်တော်တို့တိုက်ပွဲဝင်နေကြတယ်အဲ့တော့ဘယ်၍ဘယ်မြောက်ပေါ့နော်အဲဘယ်မြို့အထိကျွန်တော်တို့ဘယ်လောက်အတိုင်းတာထိလုံးမလဲဆိုတာတော့ကျွန်တော်တို့ဒီခုအချိန်နေမှာတော့အတိအကျပြောဖို့တော့ကျွန်တော်တို့ခက်ပါတယ်အဲဒါပေမဲ့တေချာပါတယ်ကျွန်တော်တို့ဒီနေရာမှာရဲကြီးကျွန်တော်တို့ပြောရတာကတော့ဖြစ်ကျွန်တော်တို့ပြည်သူလူထုအိတ်ကောင်းချင်းအိတ်ရဖို့စားကောင်းချင်းစားရဖို့နော်ဒါပြည်သူလူထုကိုဒါကျွန်တော်တို့ဥထိပ်ပန်ဆင်နဲ့နော်ကျွန်တော်တို့ပြည်သူလူမြောက်နေမြေတွေပြည်သူလူမြောက်တော်ဝန်တွေကိုတော့ဒီကြိမ်မှာလဲကျွန်တော်တို့အများကြီးထပ်ပြီးဖော်ထုတ်ပေးနိုင်အောင်လုပ်အောင်မယ်လို့တော့ကျွန်တော်အနေနဲ့ရဲကြီးပြောရဲပါတယ်ခင်ဗျပထမ
စစ်စင်ရေးမှာတော့ညီနောင်မဟာမိတ်သုံးဘွဲပေါ့နော်အဲကိုကန်တက်တအန်တက်အဲရခိုင်တက်သုံးဘွဲအဓိကဦးဆောင်ပြီးတော့တိုက်ပွဲဝင်အောင်တွေ့ရတယ်ဒီတစ်ခေါက်မှာတော့ဒီ hiking သဘောတူညီချက်ဟိုဟိုပြက်ပြဲပြီးတော့မှ TNL ဦးဆောင်ပြီးတော့မန်လေး PDF နဲ့အဓိကဟိုတိုက်ပွဲဝင်တယ်လို့သိရတယ်တခြားသောမဟာမိတ်တွေရဲ့ပါဝင်မှုအခန်းကဏ္ဍရောဘယ်လိုများရှိလဲခင်ဗျာဟိုကျွန်တော်တို့ကြာသိရတာဆိုရင်ဒီဒီကိုကန်တက်လည်းပါဝင်တယ်လို့သိရလို့လေဟုတ်ကဲ့ဟုတ်ပါတယ်ခင်ဗျာအာဒီချိန်မှာဒီချိန် 1027 ရဲ့ဒုတိယ line မှာဆိုလို့ရှိရင်လည်းဒါကျွန်တော်တို့မဟာမိတ် TNLA အပါအဝင်ပေါ့နော်အာကျွန်တော်တို့အများခေါ်ကြတဲ့ကိုကန်တက်လို့ခေါ်တဲ့ဒါကျွန်တော်တို့ MNDAA ပေါ့နော်အာဒါဒီနေ့ဆိုလို့ရှိရင်လည်းဒါတိုက်ဆိုက်ဆိုင်ပါပဲနော်အာ last show မှာဒါ MNDAA ကနေစတင်ပြီးတော့မှထိုးစစ်ဆင်နေပြီပေါ့ဗျာเนาะအာမင်းအောင်လိုင်ရဲ့မွေးနေ့မှာပဲဒါ MNDAA ကလာရှုံမျိုးเนาะအာတော့ဒီစတနာချုပ်ရှိရဲ့လာရှုံမျိုးကြီးကိုဒါထိုးစစ်ဆင်နေပြီအဲနောက်အာရခိုင်ပြည်နယ်မှာဆိုရင်လည်းအားလုံးသိတဲ့အတိုင်းအခုချိန်ထိဒါအရခတ်တက်တော်ရဲ့ထိုးစစ်တွေကမရက်တန့်သေးဘူးလေเนาะအာကျွန်တော်တို့ပထမတစ်ချိန်1027ပထမ line ကလေးရရင်အခုဒုတိယ line ကျွန်တော်တို့ပြန်ဆလာတဲ့အချိန်ထိဒါအရခတ်တက်တော်ရဲ့ထိုးစစ်တွေအခုချိန်ထိမရက်တန့်သေးဘူးမြို့တွေလည်းတစ်မြို့ပြီးတစ်မြို့တိတ်နေသေးတယ်ပေါ့เนาะအဲတော့ဟောကြတော့အဲလက်ရှိမှာဆိုလို့ရှိရင်တော့ဒါရခိုင်ပြည်နယ်မှာဆိုရင်တော့ဒါအရခတ်တက်တော် AA နောက်ဒါရှမ်းမြောက်မှာဆိုလို့ရှိရင်တော့ TNLA နဲ့ MNDAA ပေါ့အဲတော့ပထမ line လို့ပါပဲအာညီနောင်မဟာမိတ်သုံးဘွဲ့ကနေပြီးတော့မှဒီ1027ရဲ့ဒုတိယ line မှာအားလုံးဒါတက်တက်ကြွကြွနဲ့ပါဝင်ပြီးတော့မှကျွန်တော်တို့အနေနဲ့အတူလက်တွဲဝင်လက်တွဲပြီးတော့မှပိုက်ပွဲဝင်နေကြပါတယ်ခင်ဗျထုတ်ပြန်ချက်တွေမှာဆိုလို့ရှိရင်တော့ဒါဒီ1027ဒုတိယ line လို့လည်းပြောတယ်အပိုင်းနှစ်လို့လည်းပြောတယ်အာဒီ NUG MOR ရဲ့ထုတ်ပြန်ချက်မှာတော့ Shaman စစ်စင်လို့လည်းအသုံးစွဲတာကိုကျွန်တော်တို့တွေ့ရတယ်လေအဲ့ဒါဘာများကွာခြားဟုချတ်က်ကရှဲ့ိလဲခင်ဗျ Shaman စစ်စင်ဆိုတာခုနကျွန်တော်တို့ပြောတဲ့ဒီတီချာပေါ့နော်ဒီဘက်မန္တလေးထိထိုးဖောက်မဲ့စစ်စင်ရေးမျိုးလားဒါပါလဲပေါ့နော်အဲ့ဒါကိုသိပြရလိမ့်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲဒါဟို1027စစ်စင်ရေးရတော့ဖြင့်ဒါမြောက်ပိုင်းညောင်မဟာမိတ်သုံးဘွဲ့ရဲ့ဒါပုံဖော်တဲ့အဓိကစစ်စင်ရေးကြီးဖြစ်ပါတယ်အဲတော့အဲ့ဒီရဲ့စစ်စင်ရေးကြီးထဲမှာဆိုလို့ရှိရင်ပဲဒါရှမ်းမြောက်တဲ့ပထမတစ်လိုင်းတော့ကတော့အဓိကကတော့ဒါရှမ်းမြောက်ပိုင်းမှာကျွန်တော်တို့စစ်စင်ရေးတွေပေါ်ဆောင်ခဲ့တယ်ပေါ့အဲဒုတိယလိုင်းရောက်လာတဲ့အခါကျတော့ဒါရှမ်းမြောက်တယ်မှာကတော့ပဲねရှမ်းမြောက်နဲ့နယ်နိမိတ်ချင်းထိစပ်နေတဲ့မိုင်းပါပါဝင်လာတယ်ပေါ့နော်အဲပါဝင်လာတယ်အဲ့တော့ကျတော့ဥပမာပြောမယ်ဆိုရှင်တော့ဒါ1027စစ်စင်ရေးကြီးတစ်ခုလုံးဟာဆိုလို့ရှိရင်လေဒါ NUG နဲ့အတူတူဒါကျွန်တော်တို့မြောက်ပိုင်းညီနောင်သုံးဘွဲ့ရဲ့ဒါသဘောတူညီချက်တွေနောက်ပြီးတဲ့အခါမှာချိန်ထားကြိုက်ကျွန်တော်တို့လှုပ်ရှားမှုတွေပေါ့အဲ့လိုပြောလို့ကျွန်တော်တို့ဆိုလို့ရပါတယ်အဲ့ဒီရဲ့အထဲမှာမှဒါ NUG MOD အနေနဲ့အဓိကထားပြီးတော့မှဒါအာရုံစိုက်တာတော့ရှမ်းပြည်နယ်နဲ့ဒါမန္တလေးတိုင်းရဲ့ထိစပ်နေမြေဖြစ်တဲ့ဒါရှမ်းပြည်နယ်မြောက်ပိုင်းမန္တလေးတိုင်းမြောက်ပိုင်းပေါ့အဲအဲ့ဒါကြောင့်မလို့ဒါရှမ်းမန်းစစ်စင်ရေးဆိုပြီးတော့မှအမည်နာမတစ်ခုတည်ထောင်ထပ်ပြီးတော့မှပေးထားခြင်းဖြစ်ပါတယ်အဲ့တော့ပြောရတော့ဒါ1027စစ်စင်ရေးကြီးတွေကနေပြီးတော့မှပဲဒါကမန္တလေးတိုင်းကိုထုတ်ဖောက်ဝင်ရောက်မဲ့စစ်စင်ရေးအစိတ်အပိုင်းတစ်ခုလို့ကျွန်တော်တို့ပြောမယ်ဆိုရှင်ပြောလို့ရပါတယ်ခင်ဗျာ2021မင်းအောင်လိုင်အာဏာသိမ်းပြီးကြတဲ့ဟာဒီသူတို့ရဲ့အကြမ်းဖက်မှုတွေကြောင့်မလို့လက်နက်ကင်သွားတဲ့လူငယ်တွေရာပေါ့နော်တတိုင်းပြည်လုံးမှာအင်အားဒီအများအပြားပဲတိမ့်နေချီပြီးတော့မှရှိတယ်ဒါပေမဲ့လို့ဒီလက်နက်ခဲယံလိုအပ်ချက်တွေကြောင့်အများကြီးစည်ရည်တွေမဖော်ဆောင်နိုင်ဘူးပေါ့နော်လက်နက်ခဲယံဒီအဖြစ်တင်ပေးနိုင်မှုအခြေအနေတွေရာရောဘယ်လိုများရှိတယ်လဲအရင်ထက်အများကြီးတိုးတက်မှုတွေရှိနေပြီလို့ပြောလို့ရမလားခင်ဗျအရင်အထက်ဆိုင်ကျွန်တော်တို့အများကြီးကျွန်တော်တို့တိုးတက်တယ်ခင်ဗျဒါကျွန်တော်တို့သိတာထင်ရှားတယ်လေနော်အဲ့တော့နံပါတ်1အနေနဲ့ကတော့ဒါမဟာမိတ်တွေရဲ့ဒါအားပေးကူညီမှုပေါ့နော်အာကျွန်တော်တို့ဒါစစ်မတိုက်တတ်ဘူးကျွန်တော်တို့စစ်တပ်ဆိုတာဘယ်လိုဖွဲ့လို့ဖွဲ့ရမလဲမသိဘူးဒါပေမဲ့ဒါလမ်းလျှောက်တက်အောင်လို့ဒါမဟာမိတ်တွေကဝိုင်းဝန်းကူညီပေးတယ်နောက်ပြီးတဲ့အခါမှာနိုင်ငံရေးရဥဆောင်မှုပေးတဲ့နေရာမှာတော့ဒါ NUG ကနေပြီးတော့မှအပြည့်အဝဒါဥဆောင်မှုပေးတယ်ကျွန်တော်တို့လမ်းညွှန်မှုပေးတယ်အဲ့တော့ဒီနှစ်ခုရဲ့ကြားထဲမှာပဲကျွန်တော်တို့ကလူလားမြောက်လာအောင်ကျွန်တော်တို့လုပ်ခဲ့ရတယ်ပေါ့နော်အဲ့တော့အစောပိုင်းကာလတွေမှာတော့အားလုံးသိတဲ့အတိုင်းကျွန်တော်တို့တွေဒီမှာလက်နက်ခဲယံလိုအပ်ချက်တွေအများကြီးရှိပါတယ်အဲ့တော့အခုကျွန်တော်တို့ဒီစစ်စင်ရေးတွေလုပ်ကြတယ်ဆိုတာကလည်းနော်ကျွန်တော်တို့စစ်စင်ရေးတွေလုပ်ကြတယ်ဆိုတာလည်းကျွန်တော်တို့မှာလက်နက်ခဲယံပေါများလွန်းလို့မဟုတ်ဘူးခင်ဗျာနော်ကျွန်တော်တို့မှာရှိတဲ့ဒါပြည်သူလူထုကအားပေးကူညီတဲ့ထဲ့ဝင်တဲ့အလူငွေတွေနဲ့အရင်ပြူပြီးမဟာမိတ်တွေရဲ့အားပေးကူညီမှုပေါ်မှာကျွန်တော်တို့အရင်ပြူပြီးတော့မှဒါဟိုလက်နက်ခဲယံတွေကျွန်တော်တို့ဝယ်ယူဖြစ်တင်ရတယ်စုဆောင်ရတယ်စုဆောင်ပြီးတဲ့အခါကျတော့ဒီလက်နက်ခဲယံတွေကိုကျွန်တော်တို့အရင်ပြူပြီးတော့မှပဲကျွန်တော်တို့ကထိုးစစ်တွေ
ဆင်နွှဲရတယ်တိုက်ပွဲတွေဆင်နွှဲရတယ်ပေါ့ဗျာအဲ့တော့ကျတော့အာဒီဟာကိုအရင်ပြုပြီးကျွန်တော်တို့ကတိုက်ယူရတယ်ပေါ့နော်အဲ့တော့ဘာပြောချင်လဲဆိုတော့ကျွန်တော်တို့ရဲ့အဓိကထောက်ပေါ်ကတော့မင်းအောင်လိုက်မယ်ခင်ဗျာနော်မင်းအောင်လိုက်မယ်အဲ့တော့သူစီယာပစ္စည်းနဲ့ကျွန်တော်တို့ကပြန်သုံးပြီးတော့မှသူတို့ကိုပြန်ပြီးထိုးစစ်ဆင်နေရတာပဲကျွန်တော်တို့မှာလက်နက်ကင်ရပေါ်လွန်းလို့ဒီစစ်စင်ကြီးကြီးတွေကိုကျွန်တော်တို့လုံနိုင်နေတာမဟုတ်ဘူးဗျာကျွန်တော်တို့မှာရှိတဲ့လက်နက်ခဲယမ်းကိုအရင်ပြုတ်ပြီးတော့မှကျွန်တော်တို့ရဲ့ရဲဘော်တွေရဲ့စိတ်ဓာတ်တွေနဲ့အသက်တွေနဲ့ယင်းပြီးတော့မှဒါကျွန်တော်တို့ကစစ်စင်ရေးတွေကိုဖော်ဆောင်နေရလာတဲ့လက်နက်ခဲယမ်းတွေသိမ်းဆည်းရမိတဲ့လက်နက်ခဲယမ်းတွေကိုကျွန်တော်တို့ကအရင်ပြုတ်ပြီးနောက်ထပ်စစ်စင်ရေးတွေထပ်ပေါ်တယ်နောက်ထပ်စခန်းတွေကိုသိမ်းတယ်အဲ့စခန်းကရတဲ့လက်နက်ခဲယမ်းကိုအရင်ပြုတ်ပြီးနောက်ထပ်ကျွန်တော်တို့ဒီစခန်းတွေတည်းမှာပဲမြို့တွေပါသိမ်းတယ်အဲ့တော့ဟိုကျွန်တော်ပြောချင်တာကတော့ဗာလဲဆိုတော့ဟိုတကယ်တိုက်ရင်ကျွန်တော်တို့တကယ်ရတယ်မင်းအောင်လိုက်ရတယ်တကယ်လူပါတယ်ခင်ဗျတကယ်တိုက်တကယ်ရတယ်မင်းအောင်လိုက်ရလေတကယ်လူတယ်